อารมณ์แม่เมงลาบครับยาทีนี้จะนอนในซาบีตัวมาก็แล้วจะนอนยังไม่สุดดีกูจะนอนเงียบีกูเลยเข้าตัวมาแบบพิบายแล้วเงียบีกูเลยเข้าตัวมาสุดอ๋อมันแรงมากเนี่ยเงียบีกูจะนอนยังไม่สุดดีตัวจานในลูกบัวกันในน้องบัวกูได้ขาดจะรู้เชนนั่นบีกูแต่ยังไม่ตุ่ยกันมีอะไรขาดจะลงเงียบีสุดละปลาเลสุดละตีอย่างทีนี้มาเราจะนอนยังไม่สุดดีกูเงียบีกูเลยขนาดเข้าตัวมาแบบพิบายเลยจะนอนแล้วเลยไปทาราลงมือกูเนาะดีท้ายในเงียบีอะไรกูดีจะนอนอยู่ท้ายในชั้นในกันเนาะดีชั้นในกันในวิดีโอจะนอนดีวิดีโอเลยไปเลยอยู่วิดีโอเต็มเซฟเป็นยังไม่พิบายเลยดีชั้นในเลโก้เลยจะนอนไม่สุดดีตัวมีไลฟ์สบายเราไปทำบ้านตู้เย็บอยู่ดีจะนอนชั้นในเลยมั้งนี่งานพวกเราชีวิตแบบตัวเอซีดีเอชาไปเนี่ยเพื่อไปบอกเนาะไอ้ไปงานอยู่ดีกูจะนอนมาตามเย็นเต็มเซฟปีดามไปพิบายเลยตัวจะนอนเดียวเป็นเพื่อนดาววิดีโอจะนอนเต็มเซฟปีดามไปพิบายเนาะท่านจะงานกูน้าเลยเลยตู้ดีจ้าเนาะตัวเอชั้นในเลโก้ไลฟ์สบายเราแล้วก็ยังอาบิทำดูยาเลยมั้งเนาะท่านจะงานกูน้ำเลยเลยตู้ดีจ้าเนาะจะนอนเอชั้นในงานในวิดีโอตัวอยู่ดีมาตามเย็นเต็มเซฟปีตัวมาไปพิบายเลยทาราไปพิบายเนาะตัวนี้ยาวตัวเนี่ยทีเซงก็จะเนาะทีนี้มาตามเดินเส้นไปตัวมาไปพิบายเลยแล้วก็จะรบกวนละกันเนาะจะเนาะรู้อารมณ์ก็เหม็นจิตสุดเต็มมาเลยก็เนาะเหม็นลาบเอาเนื้อเส้นเนื้อเส้นไปเดินขายเนาะก็จะเนาะรู้ยาวชิ้นเนี่ยเนี่ยขาดเนาะเนี่ยนอนทามอยู่ว่าปลาละลอยพงเจ้าหูยาวชิ้นนี่ทำไปพิบายเลยดีพงเจ้ามาสุดลุ้นเงี้ยเปียกแค่ไหนเงี้ยแบบไงดีบ่เนาะดิสารทาราแบบผิดไปเนี่ยมาสมมุติว่าแค่อ่ะเราต้องแค่ป่าวไว้เนี่ยบ่เนาะดูบีนับบีเงี้ยบีสุบีก็แค่ต้องแค่โอ้ที่มาปะทะทาราบ่เนาะอลูเวเดตุมะสมมุติเนี่ยดีปงนี้เดี๋ยวแท้เปาะดูดูยาเลยสรุปเปาะปะเลยอ่ะบ่เนาะท่านสกาโหน้าเลยในตัวนี้ก็ตัวเนี่ยชั้นนี้มาตั้วพี่แล้วอัพพี่ทาลงยาบาเลยเนาะท่านสกาโหน้าเลยในตัวนี้ก็เราจะบาตาจะเสร็จไปบ่าทีนี้อ่ะมาสมมุติเนี่ยเสียเสียมาดิโอวาดาโหเจ้าหน้าดิก็เนาะยินๆจริงๆเนี่ยนะคณีได้ปုံสันนี้ดิโอเตียวขอปะหาป่ะเนาะจังหวะนี่ตะลุนี้เอาได้ลงมาเว้ยยุคดิอ่ะอัตติจริงๆแล้วปုံนี่ผิดเนาะยุคทุกนี่ก็จังหวะนี่อ่ะเราตะลุเนี่ยอัตติจริงๆแล้วขาจะเราหาตาผิดนี่ล่ะก็จริงๆတော့ไอ้พวกตะลุเนี่ยถ่ายเนี่ยล่ะนิดๆอ่ะจาอยู่ซะတော့เนาะอัตติเนี่ยจี้ก่อพี่ป่ะดังเงี้ยปากแกบ่เนาะเงี้ยปากแกอวยมาสมมุติๆอ่ะพญามามี้ไปเปียวเนาะพญามามี้อ่ะเนาะบ้องอุ้งจีเนี่ยสาวจีเนี่ยเนาะรีคอร์ดมัดเลยล่ะปู่ปะล่ะบ่เนาะสาวจีไก่ล่ะสิสาวจีนี่แหละมาสมมุติๆคือดูเนี่ยลูกว่ามาก้าวหน้าลงได้ก้าวหน้าลงได้ลูกล่ะไม่ก้าวหน้าลงได้ลูกล่ะบ่เนาะตีได้ขาจังรู้สิไอ้พญามามี้อ่ะสิดาบ่เนาะยาลงไม่ยาอูบ่เนาะอู้ส่วนเองดิบัดชั้นมาสมมุติๆลูกพี่ก็มาสมมุติๆเงี้ยพี่เอ็ดพี่สมมุติก็คว่ําหาเลยบ่เนาะเราก็พี่รู้สิดิเงี้ยไก่เนี่ยဝင်ပြီးတော့ជីအောင်ပဲတဲ့နာလေးတဲ့ဟိုဘက်ကိုချက်တော့ကြွားကြည့်လိုက်အောင်နဲ့ကြွားတာပေါ့နော်အဲဒီမှာဆိုလို့ရှိရင်အဲအယိုးချောင်းချန်ဒီပေါ့နော်အဲဖြောပြေတဲ့ stretch stretch စင်စကားရတော့ထောက်ကုန်ပြီအဲအလုံးဝေးထဲလိုက်ကြတယ်အကြက်ကြားစီထဲလိုက်ကြတယ်အမှကြည့်နေအဲ့ဒီအယုတ်တရားအာမိုက်ကိုခဲဟော်လာပဲနော်တစင်းကိုဆဲဆိုးနေရနော်အာအမှန်ကန်ကိုအမှန်ကန်ကိုဖိနေတာအဲ့တော့ရုပ်ထုတွေစစ်စစ်ထားတာအရန်တော်တယ်လို့ပြောရမယ်ဗျာ။ဟိုတည်းကအယိုးကြောက်ကြက်ကနေတာနော်။မဲတစင်းဆိုတဲ့လူကဆိုလို့ဟုတ်တော့မှာ။တော့အထာကြနေလားစတာ။ Okay ရေကန်းနဲ့ဝင်ပြီ။ Okay မကောင်းတဲ့ကလောက်တဲ့သူတွေဆိုတော့ရေကန်းကိုအရင်ကြတာပေါ့နော်။ဟောအမှန်လွှိုင်းနေပြန်တယ်နော်ဒီဟုတ်တယ်အာဒီမှာဆိုလို့ရှိရင်ねတော့ငရေကြခံရတာပဲဖြစ်ပါတယ်ဒါကတော့တစ်ပင်ခုတ်တဲ့သူတွေခံရတဲ့ငရေပေါ့နော်တစ်ပင်ခုတ်တဲ့သူတွေဘာကြောင့်ငရေမှာအဲ့လိုခံရလဲဆိုတော့တစ်ပင်ခုတ်တဲ့ခါကြလို့ရှိရင်အရင်တတိထားရတယ်ပေါ့နော်တစ်ပင်တွေခုတ်ခုတ်တဲ့ခါကြရင်တစ်ပင်ပေါ်မှာငှက်တိုက်လေးတွေရှိတယ်အတိုက်အုံလေးတွေပေါ့နော်အဲ့ဒါလေးကတစ်ပင်တွေခုတ်တဲ့ခါကြလို့ရှိရင်ပျက်စီးသွားတယ်ပေါ့နော်အဲ့ဒီပျက်စီးတဲ့ခါကြလို့ရှိရင်ကိုယ်တည်တဲ့ခါကြလို့ရှိရင်အဲ့ဒီကံအကျိုးပြန်ပြီးတော့ခံရတာပေါ့နော်ဒါကြောင့်မို့တစ်ပင်တွေခုတ်တဲ့ခါကြလို့ရှိရင်တော်တော်လေးတတိထားရတယ်ပေါ့နော်အဲငှက်တိုက်လေးတွေရှိသေးသလားတစ်ပင်ထဲလေးအောက်မှာရောနောက်ကကလေးတွေရှိသလားဆိုတာတော်တော်သတိထားရတယ်အခုဆိုလို့ရှိရင်အဲ့လိုမျိုးတက်ခုတ်တဲ့သူတွေရဲ့မစင်မြင်ခုတ်တဲ့အခါကျလို့ရှိရင်သေဝတဲ့အခါကျရင်ခံစားရတဲ့ငရေကိုပြတာပေါ့နော်ဒီနားမှာတရားငကြီးတွေကဝိုင်းထူငရေသားတွေကလှော်ကြီးနေနဲ့ဖျက်ကြောက်စရာကြီးနော်ထိုင်းနေရဲ့ user တွေနေညီမ user တွေရဲ့တော့နည်းနည်းလေးတော့ကွဲလဲတာတော့ရှိတာပေါ့နော်ဗုဒ္ဓဘာသာချင်းတူပေမဲ့လည်း user တွေရောနည်းနည်းကွဲလဲတာရှိတယ်ဒါလိုလေးတွေတော့ကျွန်တော်ရဲ့မိတ်ဆွေတွေကဒီစားလေးနားလဲပြီးတော့လက်ခံပြီးတော့ကြီးစုပေးကြပါအဲဒါပေမဲ့လည်းဘယ်ဖျားရှင်အမမကောင်းတာမလုပ်နဲ့လို့တော့မတိုက်တွန်းဘောเนาะကောင်းတာလို့ခုပဲတိုက်တွန်းတာလည်းဖျားရှင်တွေပဲဖြစ်ပါတယ်အခုဒီမှာဆိုရင်ဒီเจ้าမှာရှိတဲ့เจ้าနဲ့ဆရာတော်ဖျားကြီးကပြောကြရအောင်เนาะမေးကြတာကတော့ဒီဟာကိုစလုပ်ခဲ့တာကတော့အရှိဆရာတော်ဖျားကြီးဒီစလုပ်ခဲ့တာဗောเนาะဒီเจ้าကိုစတဲ့ထီထောင်ခဲ့တဲ့ဆရာတော်ဖျားကြီးစလုပ်ခဲ့တာဖြစ်တယ်တဲ့အဲဒီဖုံးကြောင်ုံထဲမှာဆိုလို့ရှိရင်ပြာခံ၃ခုနဲ့ပြသထားတယ်လူပြီးနတ်ပြီးငရဲပြီးဆိုပြီးတော့ပြသထားတာပဲဖြစ်ပါတယ်အဲဆရာတော်ဖျားကြီးရဲ့အဓိကဆောက်လုပ်ခဲ့တဲ့ရွေချက်ကတော့
เนาะลูกเนี่ยกูว่าอม้าดิลงนี่แหละคาจาโลชิเมเทอร์ออนี่แต่เลยปะเนาะอม้าดิลงพี่โลชิเอนาวะจาโลชิบลูดิคันซ้ามั้ยโซราดิกูตะโลเมเลียวพี่โลอม้าดิไปลงนี่จาเลยตุยชื่อเลยปะเนาะจีมายีดิแหละชื่อจาเลยปะไอ้คันมาดิพ้องจองวินเนี่ยโหยောက်ไล่จาเนี่ยจะปลายเนี่ยแท้ปะเนาะดิยกถุรีไปไล่จาเนี่ยสินเจ็บพี่ตาปะเนาะตะดิกัดวาล่ะปะคันน่ะปะอ๋องาอม้าดิลงนี่แหละคาจาโลชิเอนาวะยောက်แต่คาจาดิโลမျိုးอึดแท้ดิวะคันย่าบ่าคันย่าบ่ามาခရရပါတေကြပါလားဆိုတော့ဘောနော်အတီလေးတွေဝင်ပြီးတော့ဘောနော်အမားကိုပြင်ပြီးတော့အမန်ကိုဟိုလုံနိုင်ဖို့အတွက်ဘောနော်ဆရာတော်ဘုရားကြီးကရည်ရွယ်တယ်ပြီးတော့တဲ့ဒီရလေးကိုဟိုစလုပ်ခဲ့တာပဲဖြစ်ပါတယ်တဲ့လူတွေဆိုတာကတော့အမားနဲ့အမန်တွေကတော့ဇုံတွဲနေကြတဲ့သူတွေကြီးပဲဘောနော်ဒါပေမဲ့အမားတွေပဲမြန်မြန်လုံနေတဲ့ခါကြလို့ရှိလို့အမန်ကိုမြင်ဖို့ကြတော့ခတ်ကြတယ်အခါကြတော့ဒီဖုံးเจ้าဝင်တဲ့ကိုဝင်လိုက်တယ်ဒီရုပ်ထုတွေမြင်လိုက်တယ်ဘောနော်အမားမဲ့ကိုခွဲခြားပြီးတော့စင်ကျင်နိုင်ပြီးတော့ဘောနော်အမန်ရဲ့ဟာပဲစောင့်နှံ့ဖို့အတွက်ကိုဟိုဥတည်ထားတာဘောနော်စလုပ်ခဲ့တဲ့ဒီကရည်ရွယ်ချက်ကတော့ပြောချင်တာကတော့တတိကမိဒါပေါ့နော်ဘူအမားတွေလောက်တဲ့ခါကြလို့ရှိရင်ဩငါမားတွေလောက်ဒီလိုမျိုးတွေတော့ဘာကြခံရပါမှာတေချာပါလားဆိုတာလေးတွေအသိစိတ်ဝင်ပြီးတော့အကုသိုလ်တွေကိုပယ်ပြီးတော့ကုသိုလ်တွေလုံနိုင်တဲ့စိတ်ကြီးဝင်အောင်ပေါ့နော်ဆရာတော်ဘုရားကြီးရွေးချက်ကလည်းတော်တော်လေးဟိုမှာကောင်းလို့လည်းလို့ဆိုရမယ်ဗျာဒါကတော့လက်ရှိတောင်းတဲ့ဆရာတော်ကြီးပေါ့နော်ဒီရာတွေကိုတောင်းခဲ့တဲ့ဆရာတော်ကြီးကတော့ပယ်လို့ဘာကြီးပေါ့နှစ်နေလဲတလို့ကြာပြီဆိုတော့လေဆရာတော်ကြီးကအတိအကျသူ့ရဲ့ရွေးချက်ကတော်တော်လေးကိုကောင်းမွန်တယ်လို့ပြောရမယ်နော်ကျွန်တော်တို့ညီမကြီးမှလည်းအဲ့လိုမျိုးလေးလုပ်ထားနိုင်ရှိရင်ကောင်းမယ်နော်ဒါကတော့ကျောင်းသူကျောင်းသားတွေဆရာဆရာမတွေကိုလူကြီးမိဘတွေစော်ကားလို့ရှိရင်ဘယ်လိုမျိုးခံရလဲဆိုတာကိုကျောင်းသားလေးကို၆လန့်ထားတဲ့သဘောမျိုးလေးနဲ့တရုတ်ပုံလေးပြထားတာပေါ့နော်ကျောင်းသူလေးဒါတော့ဒီမှာကြည့်နေတဲ့ညီငယ်ညီမငယ်တွေနော်လူကြီးမိဘတွေကိုမစော်ကားနဲ့စော်ကားလို့ရှိရင်အခုလိုမျိုးခံရတယ်ကျောင်းဒီနေရာလေးတွေကတော့ကျောင်းသူကျောင်းသားတွေပေါ့နော်အဲကလေးတွေဟိုတဲ့အဓိကလာပြီးတော့ပြသင့်တဲ့နေရာလေးတနေရာလေးဖြစ်တယ်တဲ့ပြီးတာလာတော့လေအခုငရဲသားကြီးရဲ့ဘာကြီးတွေတွဲလောင်းလေးတွေတွဲလောင်းကြီးတွေနော်အာနေရာသားတွေကဒီပိုင်းထဲမှာပေါ့နော်ဒီနေရာကြခံတဲ့သူတွေကိုအပိုင်းထဲလုံးနဲ့ခုတ်တဲ့လူရိုက်တဲ့လူကရိုက်ဓာတ်နဲ့ခုတ်တဲ့လူကခုတ်ဒီမှာအောက်ကမီးတွေထည့်ပြီးတော့လှော်နေတဲ့ပုံစံကြီးပြတာပေါ့နော်နေရာကြခံနေရတဲ့ပုံစံပြတာဒီမှာသူတို့တော်တော်ပူနေပြီအဲဒီမှာခံနေရတဲ့နေရာနဲ့ဒိုးအထဲကိုဝင်ကြည့်လိုက်ခါမှာတပင့်ခုတ်တဲ့သူတွေခံနေရတဲ့နေရာနဲ့တွားပြီးတော့စင်တယ်ပေါ့နော်အဲ့လိုမျိုးပြောနေတာအဲဒီငရဲကတော့တဲ့ဒီမှာခံစားနေရတဲ့ငရဲကတော့ပေါ့နော်မြေယာခိုးတဲ့သူတွေခံရတဲ့နေရာပဲဖြစ်တယ်တဲ့အဲသူတို့ပြောတာတော့ကျွန်တော်ပြောတာမဟုတ်ဘူးသူတို့နိုင်ငံမှာလည်းမြေခိုးတဲ့သူတွေရှိတယ်ဗျာအကြီးကဲတွေပေါ့နော်လေယာဉ်မြေတွေခိုးတဲ့ခါကျလို့ရှိရင်အခုလိုမျိုးခံရတယ်ပေါ့နော်ဒါသိစားကြည့်ထားပါတဲ့သူတို့ရှိမှလည်းရှိမှာပေါ့နော်ဘာပိုင်မြေညာပိုင်မြေဆိုပြီးတော့လေအဲ့အဲ့လိုမျိုးတွေပေါ့နော်ခံရတဲ့သူတွေဟိုခံရတဲ့ငရဲပေါ့နော်အကြီးကဲတွေဘိုးလူတဲ့အခါတောင်ပွားကြောက်တဲ့ချင်းခံရတဲ့ငရဲပေါ့နော်ပြတာတော့အကြမလို့အကြီးကဲတွေအားလုံးပဲတတိအဲပြုစင်ကျင်ကြပါလေပြောတာသူပြောတာလည်းကျွန်တော်ပြောတာမဟုတ်ဘူးအခုဟိုနော်ဒီပြိဝိတာပြောတာကတော့ဒီဟာကိုတိဆောက်ခဲ့တဲ့ခုနှစ်ကတော့2520ပြင်းညကတဲ့တိဆောက်ခဲ့တာဖြစ်ပါလေတဲ့ဆရာတော်ဖျားကြီးကပေါ့နော်ရုပ်ထုတွေစလုပ်ခဲ့တဲ့စလုပ်ခဲ့တဲ့ဟာကိုပြောပြတာပေါ့နော်ရောက်ရုပ်လေးအရုပ်ထူပေါ့အများကြီးပဲเนาะဒီထဲမှာသွားပြီးတော့ကျွန်တော်လည်းပတ်လည်လို့ပဲပြောတာပေါ့เนาะဒီဖုံးကြောင်ဝင်တဲ့ကိုရောက်ပြီးဆိုလိုက်တာ ਨੇ တဲ့အားလုံးပေါ့เนาะစင်ကျင်နိုင်ရန်အဲတတိပြုနိုင်ရန်အတွက်ပို့တဲ့အဓိကဟုတ်အလုံးရုပ်တွေရတရုပ်ပုံတွေရပေါ့နော်လူတွေဆိုတာကတော့မကောင်းတာတွေလုပ်တဲ့သူတွေလည်းချိကြတာပဲအဲ့ခါကျတော့ပေါ့နော်ဒီပုံကြောင်ဝင်တဲ့ဝင်လိုက်ကြတယ်အော်ငါကအမားတွေလုပ်နေတယ်သူတယောက်ပါလားပေါ့နော်ငါအမားတွေလုပ်လို့ရှိရင်လူမျိုးတွေခံရမှာအာတေချာပါလားပေါ့နော်အဲ့အဲ့လိုမျိုးတွေကိုဟောတတိပြုနိုင်ရတဲ့ပေါ့နော်ဒီဟာကိုဆက်လုပ်တာလည်းဖြစ်တယ်ပြပိတာဘယ်လိုပဲဖြစ်ဖြစ်ဓာလေးကိုကြည့်ကြကြတော့ရဲ့မေးစုတွေလည်းပေါ့နော်အလုံးပဲတတိပြုစင်ချင်းတိုင်းနေမယ်လို့တော့ထင်ပါတယ်တဲ့အမားတွေကိုပေါ့နော်ဒါကတော့ဆိုင်ကယ်မောက်တဲ့သူတွေပေါ့နော်ခံရတဲ့ငရဲပဲဖြစ်ပါတယ်စကယ်မောက်သေးတဲ့အခါကျရင်ဘယ်လိုပုံစံသေးတယ်ပေါ့နော်သေသွားတဲ့အခါကျရင်လည်းငရဲပြီးမှဘယ်လိုခံရလဲဆိုတာကိုဟို၆လက်ထားတဲ့သဘောမျိုးလေးကိုပေါ့နော်ပြတာအဲကျွန်တော်ဆက်မှအချိန်မှပြောခဲ့တယ်လို့ပဲထိုင်းနေရဲ့အယူဆနဲ့ဒီမှာအယူဆတွေနည်းနည်းလေးတော့ပွဲတာတွေတော့ရှိတာပေါ့နော်ဗုဒ္ဓဘာသာနဲ့ပြင်မယ်ဒါတော့စကယ်အရင်မမောက်ဖို့အတွက်တတိပြုတာအနေထားလေးနဲ့ပြတာပါပေါ့နော်အဲဒီမှာလာပြီနော်ဒီမှာခံစားနေရတဲ့ငရဲကတော့တဲ့အမျိုးသမီးတွေကယောက်ျားလေးကိုပြန်လဲပြီးတော့ပေါ့နော်ဟိုရရဲ့ဆက်ဆံတဲ့အခါမှာခံရတဲ့ငရဲပေါ့နော်ဒီယောက်ျားလေးကိုပြန်လဲပြီးတော့စော်ကားတဲ့အခါမှာခံရတဲ့နေရာပဲဖြစ်ပါတယ်တဲ့ဒီဝါလဲခါဒါကြောင့်မလို့เนาะအဲ
กูเองเนี่ยอยากจะเรียนอยู่ติดๆสัสๆเนาะเนาะมดโฉนเนาะบัวยาโฉนกูรู้เหมือนกันเยอะคันได้อ่ะแม้แต่ไม่เคยเลยกูเองเนี่ยอยากจะโซก้าได้ขาจะคันได้ไงเยอะปะเนาะผ่าเปียได้ตัวนี้คันได้ไงเยอะไอ้อะไรไม่รู้เปียได้ปะเนาะผ่าแล้วผ่าเปียได้ตัวนี้ได้คันได้ไงเยอะดิแม้แต่จอกเสียอีเนาะဒီနေ့ကျွန်တော်တို့တင်ဆက်ပေးတာကတော့ဗောနောအားလုံးဒီ channel ထဲမှာရှိနေတဲ့သူတွေအားလုံးလည်းဗောနောအဘူးတာလေးရာဇင်ကြရရဲ့ပြီးလို့ရှိရင်ကိုကအမားလေးလုပ်နေနေဆိုရင်လည်းအမန်လေးကိုပြင်နိုင်ရန်အတွက်ဗောနောဒီဒီပြုစင်နေရန်အတွက်ဘူးတာလေးတစ်ခုနေတဲ့အားလုံးကိုကျွန်တော်ကပြန်လည်ပြီးတော့တင်ဆက်ပေးရခြင်းပဲဖြစ်ပါတယ်တဲ့ကျွန်တော်တို့ညောက်ပါဗောနောဒီထဲမှာဆိုလို့ရှိရင်လူပြည်နဲ့ပြည်ငရေးပြည်ဆိုပြီးတော့ဗောနောဟိုရုပ်ထုတွေအများကြီးနဲ့တရုတ်ပေါ်ပြလာတာပဲဖြစ်ပါတယ်တဲ့အကြမ်းလို့လူတွေလူလောကမှာရှိတုံးပါဗောနောကောင်းလာလေးတွေပဲလုပ်အမားလေးကိုမလုံးမိပါစင်းနေပေါ့နော်သူတို့ကတတိပိလာပဲဖြစ်ပါတယ်เนาะကိုကကောင်းတာလုပ်မယ်ဆိုလို့ရှိရင်ကောင်းတာဘုံဘွားကိုရောက်မယ်မကောင်းတာလုပ်တာမကောင်းတဲ့လုပ်ထားတဲ့သူဆိုရင်မကောင်းတဲ့ဘုံဘွားကိုရောက်မှာပေါ့နော်ဒါကြောင့်မလို့အားလုံးပဲကောင်းတဲ့အားလေးတွေရွေးပြီးတော့လုပ်ကြပါဆိုပြီးတော့သူတို့ကတတိပိနေတဲ့ဒီစီစဉ်လေးကိုညနေညနာလိုက်တာပဲဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိအောင် like ပါကြည့်ရှုပေးကြတယ်ကျွန်တော်ရဲ့ Facebook တယောက်စီတိုင်းကိုလည်းအထူးပဲကျေးဇူးတင်စီပါခင်ဗျာနောက်ရက်မြန်မာနဲ့တခြားစိတ်ဝင်စားစရာကောင်းတဲ့ဖြစ်မဲ့ဗီဒီယိုလေးတွေနဲ့ကျွန်တော်ပြန်လည်းရောက်ရှိလာပါဦးမယ်ခင်ဗျာဒီနေ့အတွက်တော့အားလုံးကိုဒီလောက်နဲ့နှုတ်ဆက်ပါတယ်ကောင်းကင်ကြီးဖြစ်ပါစေနော်